မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာကြီးလင်းယုံတင်လွင်ရေးသားထားတဲ့တင်ပင်တပံယထာလန်ခေါ်ထိုင်းမြန်မာမြေယထာလန်ကိုတွေ့ချွေးတတ်မှတ်တမ်းဆိုတဲ့သမိုင်းဖြစ်ရမှန်ဇလန်းလေးကိုအပိုင်း15အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာဖရားသုံးစုစကံခုနကွေစကန်းတွင်ဘုံထိုက်ဆူကုဖိုးရင်တည်ဆုံးပြီး၍တနင်္ဂနွေတစ်ပတ်ခန့်ကြော်လွန်သွားသောအချိန်၌ပင်ကျွန်တော်တို့ချွေးတက်သားများမှလည်းဖရားသုံးစုစကန်းကိုရွှေ့ပြောင်းခြင်းပြုခဲ့ရပြန်ပါတယ်ဖရားသုံးစုစကန်းအကြောင်းမှလည်းတော်ကလေးပင်စိတ်ဝင်စားဖွယ်ကောင်းလာပါတယ်ဖရားသုံးစုစကန်းဟူသောမည်မှာဖရားစီတီသုံးစုရှိသည်ကိုအစွဲပြုလျက်မှဲ့ခေါ်ထားခြင်းပင်ဖြစ်တယ်ကိုနဝင်ဇေဒီတော်ခန့်များညံတော်အမြင့်ရှိတဲ့ဇေဒီသုံးစုရှိတယ်အိုအင်္ဂရီတို့နဲ့တီထားသောဇေဒီသုံးစုမဟုတ်ပဲထိုရက်ထိုဒေသတွင်ရှိသောကြောက်တုံးကြောက်ခဲကြောက်ချက်များနဲ့တီထားသောဇေဒီသုံးစုတို့သာဖြစ်ပေတယ်။ရေညှိများထထတက်လျက်ညှို့မိုင်းနေတယ်။ထိုဇေဒီသုံးစုကိုအလောင်းဖျားလက်ထက်တွင်ယူရီးယားသို့ခြည်စဉ်မြမာတက်များစခန်းချစဉ်ခါကတီထားခဲ့သည်ဟု၍အဆိုရှိပါတယ်။ချွေတက်သားများ၏စခန်းမှမူထိုဇေဒီသုံးစုနှင့်အတန်ငယ်ကွာလှမ်းသောအတွင်းဘက်ခက်ကြကြတွင်ဖြစ်ပေတယ်ဖရာသုံးစုမှာကမိယထာလန်းနဲ့နီးကပ်တယ်ကျွန်တော်တို့ချွေတက်သားများဟာထိုဖရာသုံးစုစကန်းသို့ရောက်ရှိသွားကြတဲ့အခါဇေဒီသုံးစုနေ့ရှိတောပန်းတောင်ပန်းများကိုလိုက်လံကချိုးယူကြပြီးနောက်ဇေဒီသုံးစုတွင်ပန်းကတ်ခြင်းရှ िख ိုးပူဇော်ခြင်းဆုတောင်းမြတ်တာပို့သခြင်းများကိုတညီတညွတ်ထဲပြုလုပ်ကြတယ်ကျွန်တော်ဟာဇေဒီသုံးစုဟာဝတ်ပြုပြီးနောက်ခလန်းလန်းသစ်ပင်ရောက်တဲ့နေရာတွင်ရက်လျက်ချွေတက်သားများ၏ပြုမှုကိုစောက်ဆိုင်ကြည့်ရှုနေမိပါれချွေတက်သားအလုံးတို့သည်ပင်အနီးပါမှရရရကြောင်းခြင်းဖြစ်သောတင်းညုံများတောပန်းများကိုလူရဲချိုးယူလာကြပြီးနောက်စီရီတော်များရှေ့တွင်ထိုင်ကရှ िख ိုးပူဇော်ခြင်းပြုကြတယ်သူတို့သူတို့၏နှုတ်ဖျားများမှလည်းတလုံးလုံးတရွရွာဆူတောင်းခြင်းပြုကြတယ်ဘာတွေကိုသူတို့တွေဆူတောင်းကြလိမ့်မလဲဤဒီကိုလည်းကျွန်တော်တွေးကြည့်မိပါれအိမ်ပြန်ဖို့မှလွဲ၍ကအခြားအကြောင်းမရှိနိုင်ပါဘူးလူတရာလင်းတရာလုံးလူတထောင်လင်းတထောင်လုံးစသည်ဖြင့်ဤမည်သောဆူတောင်းမှုကမချွတ်လျင်ပြုကြပေလိမ့်မည်ကျွန်တော်ဤရင်းနှီးလှစွာသောရဲဘော်ကြီးကိုသားမြိုင်သည်ဖြင့်လင်းဤမည်သောဆူတောင်းပန္နာကိုမချွတ်မလွဲပြုပေလိမ့်မည်ဟုကျွန်တော်ထင်မှတ်မိပါသည်ထို့တွင်မှပင်အချို့ချို့သောချွေးတသားများမှဇီရီတော်များအားရှ िख ိုးကတော်ရင်မှမြေကြီးများဖြန်းဖြန်းစီးကြနေသည်ကိုမြင်တွေ့ရပါသည်ထမင်းချက်ကောင်းကြီးကိုစံခကိုတိုင်ကပင်ရှိုက်ကြီးငင်ကြီးနဲ့ငိုကြွေးလျက်ရှိတယ်။ခမရကိုတိုင်မှလည်းနေရက်ကိုပြန်ကျင်ရှာပေရော့မည်။ထမင်းချက်ယုံစဖို့မူကြီးကိုစံခမှာကျွန်တော်တို့တွေနဲ့ပြန်လဲကရေဆက်စုံစည်းရခြင်းပင်ဖြစ်ပေတယ်။ကျွန်တော်လူစုတက်တဲ့စကန်မှာခုနှစ်ခွေစကန်သို့ရွှေ့ပြောင်းရခြင်းခါကကိုစံခတို့ထမင်းချက်သမားတို့မှတက်တဲ့စကန်၌ကြံ့ရင်ခဲကြတယ်ထိုစဉ်ကခုနှစ်ခွေစကန်တွင်ကျွန်တော်တို့နှင့်တွေ့ရသောထမင်းချက်ယုံမှုမှာကုထွန်းမောင်ဆိုသူဖြစ်တယ်။ယခုတပံဖျားသုံးသူစကန်းတွင်ကိုစံခါတို့လူစုနှင့်ကျွန်တော်တို့ပြန်လည်ကတွေ့ချာရပြန်နေ။ကိုစံခါတို့ထမင်းချက်သမားတို့ဟာဖျားသုံးသူစကန်းတို့ကျွန်တော်တို့ပြောင်းရမည်တရက်စောလျက်ခုနှစ်ခွေစကန်းကိုရောက်ရှိလာခဲ့ကြတယ်။ဖိုးမီရေအမြဟေးအမြအမြမြသိန်းရေအမြဟေးအမြအမြအမြကိုဖိုးရင်ရေအမြပြို့အမြအမြတယောက်တပေါင်းအော်ဟင်းလိုက်ကြတော့ဘုံထိုက်ဆိုနဲ့ဟန်ဆိုများဤတန်ဟာကျွန်တော်ဤနာတွင်သို့စနေလုံးမချမ်းမြေဝယ်ဝင်ရောက်လာပါတော့တယ်ချိန်ကလည်းညနေဆောင်ဖြစ်တယ်နေလုံးမကွယ်ပျောက်သေးသည့်တိုင်အောင်တောရိပ်တောင်ရိပ်များကခမိုင်မိုင်ခက်ဝဲဝဲဖြစ်လျက်ရှိပေတယ်တိုက်ခတ်လာတဲ့လေကြီးရှိန်ကြောင့်လည်းပဝန်းကြီးတဝိုက်ရှိတပင်ကြီးများဝါပင်ကြီးများဟာတစ်ဖက်ဖက်တရှဲရှဲမြည်လျက်ရှိပေတယ်ထိုကဲ့သို့ရှိနေသည့်အတွင်းမှာတဆိုင်ရန်တဆိုင်ရန်ဖြစ်သောကွယ်လွန်ကြကုန်သောချွေးတက်သားများအားအမည်နာမကိုထုတ်ဖော်လျက်အမြတ်တမ်းပေးဝေသည့်အတံပလန်များကိုကြားလိုက်ရတဲ့အခါကျွန်တော်မှာစိတ်နှလုံးများပင်ယူသွချင်လောက်အောင်ဖြစ်ရပါလေတယ်။ကျွန်တော်ဟာထိုဖြစ်ကိုအငေးငိုင်သာကြည့်ရင်မှသစ်ပင်အောက်တွင်တွေ့တွေ့ကြီးရက်နေမိပါတယ်။ကျွန်တော်မြင်နေရသမျှကြားနေသမျှအားလုံးသည်ပင်ဝမ်းနည်းစရာတွေကြည်ကွဲစရာတွေသာဖြစ်ပေတယ်ကျွန်တော်ရက်နေတဲ့တပင်းကြီးအောင်မနေ၍ကြည်တဲ့အခါ
ဖျားစီရီသုံးစုနဲ့ချွေးတက်တာအုပ်စုများကိုသာမကခလန်လန်တောင်ကမူထက်တွင်စိုက်ထူထားသောဆိုင်းမုတ်ကြီးသုံးခုကိုလည်းတွေ့ရပါတယ်။ထိုဆိုင်းမုတ်ကြီးသုံးခုမှာတစ်ခုကဂျပန်စာရေးထိုးထားတယ်၊တစ်ခုကအင်္ဂလိပ်လိုဖြစ်တယ်၊တစ်ခုကမြန်မာလိုရေးသားထားပါတယ်။ဤနေရာမှနေ၍ကြော်လွန်မသွားရစက်တဲစွာတားမြစ်သည်ဟူသောအမိတ်ပင်ဖြစ်တယ်။ထိုမိတ်ကိုယူရီးယားမြန်မာမီးရထားလန်ဖော်လို့ဆိုင်ရာဂျပန်စစ်ဘက်မှအာဏာပိုင်တို့ကထုတ်ထားခြင်းပင်ဖြစ်တယ်။အမှန်အဖြစ်ယူရီးယားမြန်မာမီးရထားလန်ဖော်လို့ရာတွင်ဖျားသုံးစုစကမ်းမှာအလဲဘဟုဖြစ်သတ်မှတ်ထားသောနေရာပင်ဖြစ်တယ်။ထို့ကားမြမပြည်ဘက်မှချွေးတက်သားများနဲ့စစ်တုပ်ပံများဟာဖျားသုံးစုစကမ်းမှလွန်၍တစ်ဖက်သို့မကူတန်ရတော့ပေ။တပံယူရီးယားပြည်ဘက်မှချွေးတက်သားများနဲ့စစ်တုပ်ပံတို့သည်လည်းဖျားသုံးစုစကမ်းမှလွန်၍ဤမှာဘက်သို့အကူအတန်မပြူရတော့ပါပေ။မြေထားတန်လန်းနှလန်းပေါင်းစုံရာဟာဖျားသုံးစုစကမ်းတွင်ဖြစ်ပေတယ်။ဖျားသုံးစုစကမ်း၏ဟိုမာဘတ်နဲ့ဒီမာဘတ်တို့စစ်တုပ်ပံများသည်တို့၎င်းအရက်သားချွေးတက်သားများတို့၎င်းဖုံထိုက်စုဟန်ချုံများမှစလျက်အခြားခြားသောပုဂ္ဂိုလ်များတို့၎င်းအကူအတန်းသွာလာမပြုတ်ရေးကိုမူဂျပန်စစ်အာဏာပိုင်များဟာအခြားတစ်ပါးကိစ္စများထက်စက်တဲစွာတားမြစ်ထားတယ်။ယူရီးယားမြန်မာမီးထားလန်းကြီးဖောက်လုဆချိန်ကမူဖျားသုံးစုစကန်းနဲ့အတန်ငယ်လန်းသောနေရာတစ်နေရာတွင်ဂျပန်စစ်ရုံးတစ်ခုဆောက်လုပ်ထားကြောင်းသိရတယ်။နောက်ဆုံးမြေထာလန်အတော်တန်ပြီးစီးသွားတဲ့အခါနဲ့ဂျပန်များစီရေးစရာချင်းနေဆိုးရွားလာသည့်ခါမှပင်ဤနေရာစေယုံဆောင်ကိုဖျက်သိမ်းခြင်းပြုလိုက်ကြောင်းသိရှိရတယ်။ကျွန်တော်ဟာသစ်ပင်ကြီးသဘင်အောင်နိုင်ရက်ခါချွေးတက်သားများ၏ပြုမှုကိုတွေးဝေငေးမောကြည့်ရှုနေကြ။ကျွန်တော်ရှိရာသို့ဘုံထိုက်ချိုကိုသားများနဲ့ချွေးတက်သားကိုချိုဆိုသူတို့ပေါက်လာကြပါရယ်။ကိုချိုဆိုသူမှာဟင်္ဒရနယ်သားတစ်ယောက်ဖြစ်တယ်။အသက်40ခန်းအရွယ်ဖြစ်ပေတယ်။သူဤအသက်မူဝမ်းကြောင်းလုံးမှာလက်သမားဆရာတယောက်ဖြစ်ကြောင်းသိရပါဗျ။ကိုချိုမှာချွေးတက်ထဲပါလာစဉ်ခါကျမ်းမှာတန်ဆွမ်းသူတယောက်ခြေလက်အင်ကကောင်းသူတယောက်ဖြစ်တယ်။ယခုကခြေတစ်ဖက်မတန်ဆွမ်းရှာတော့ပါကြီး။ဝါတောင်ဝေးတစ်ချောင်းကိုအပြုလျက်ထုံနှင်းထုံနှင်းရှောင်းနေရရှာပါဗျ။ဤသို့ဖြစ်ရသည်မှာလွန်ခဲ့သောမိုးရွာသည့်တွင်ကသရားဆောက်လို့ရန်အတွက်သပင်ကြီးများကိုခုတ်လဲရမှာတစ်တုံးပြီတော့ကြောင့်ဘဲစီတစ်ဖက်မတန်မဆွမ်းဖြစ်ရရှာခြင်းပင်ဖြစ်တယ်။တို့ရရင်ဂျပန်တို့ဟာထိုချွေးတက်သားကိုချူကိုလည်းပြန်မလွတ်ပါကြီး။ခြေတစ်ဖက်မတန်ဆွမ်းတော့လေလက်နှစ်ဖက်နဲ့ခြေတစ်ချောင်းတို့ကောင်းနေသေးတယ်။အလုတ်ကိုလုံးနိုင်သေးသည်ဟူသောယူဆနဲ့ချွေးတက်စကန်တွင်ဆက်လက်၍စိတ်ခိုင်းနေသည်မှာယခုအချိန်ထိပင်ဖြစ်တယ်။ကျွန်တော်စိတ်ထဲမှာတမျိုးကြီးပဲဆရာလေးရေ။ကျွန်တော်နေတို့ရရှိလာတဲ့အခါကိုချူကဝမ်းနည်းတန်ကြီးနဲ့ပြောကြပါဗျ။သူပါကိုတွေး၍ဆိုလိုသည်မသိသူစကားအထိပ္ပယ်ကိုကျွန်တော်နားမလဲပါ။ဘာလဲကိုချိုခမရဘာကိုပြောတာလဲ။ကျွန်တော်ကသဲကွဲအောင်မိလိုက်ပါတယ်။ဩဒီနေရာရောက်ပြီးဒီဖျားသုံးစုကိုဖူရတော့ကျွန်တော်စိတ်ထဲမှာတမျိုးကြီးပဲဗျာဆရာလေး။ဘယ်တော့ကနေမှမတူဘူး။အိမ်ကိုတိတ်လွမ်းတာပဲ။ဩကျွန်တော်ဟာဘွန်ထိုက်ချိုကိုတာမြိုင်နဲ့ချွေးတက်တာကိုချိုတို့မျက်နှာကိုတလှဲ့စီကြည့်လိုက်မိတယ်။နှစ်ဦးစလုံးဤမျက်လုံးအိမ်ထဲတွင်မျက်ရည်များရေဝဲနေတော့တယ်။ဟုတ်တယ်ဗျာစုပ်စိတ်တယ်မှာလဲတမျိုးကြီးပဲဗျဒီစကန်းရောက်လာတာတခြားစကန်းတွေတုန်းကလည်းမတူစိတ်မကောင်းစရာလွမ်းစရာကြီးပဲဗျာကျွန်တော်တို့ချစ်တဲ့သားတွေအားလုံးငြိမ့်ရီမကြတဲ့လူမရှိသလောက်ပဲဆရာလေးကိုသားမြိုင်ဟာကိုချိုကိုပြောနေရင်မှကျွန်တော်ဘက်ကိုတဖန်လှည့်ကပြန်ပြောရှာပါတယ်ကျွန်တော်ကသူတို့နှစ်ယောက်ပို့၍စိတ်မကောင်းဖြစ်မိဆိုသဖြင့်တစုံတရာစကားမဆိုပဲခလန်းလန်းသူငေးမြော်ကြည့်ရှုနေပါတယ်ကျွန်တော်မျက်စိစူးစိုက်ထားရာမြင်ကွင်းအောင်နိုင်မှုစီရီသုံးစုကိုဝိပယုကြောနေကြသောချွေတက်သားများမတက်ရက်လျက်ဆူတောင်းမြတ်တာပို့နေသောချွေတက်သားများစီရီတော်အောက်ခြေရှိရေညှိများသစ်ပင်ခြုံတွေများကိုနှုတ်ထွင်းဖယ်ရှားပစ်နေကြသောချွေတက်သားများစသဖြင့်လှုပ်ရှားမှုမျိုးမျိုးဖုံဖုံကိုမြင်နေရပါတယ်။ဂုဘုံတိုင်းသာဆိုရင်ကျွန်တော်တို့တွေဟာစွန့်စွန့်စားစားနဲ့ထွက်ပြေးကြမှာပဲအိမ်ပြန်ရောက်မလားမဆိုနိုင်ဘူးဆရာလေး။ဆရာလေးတွေးကြည့်စမ်းပါဗျာ။ကျွန်တော်တို့ဆရာလေးတို့ဟာဆိုရင်တနေ့တစ်နေ့တလားတစ်လားဆိုသလိုပဲတံပြူစရက်နဲ့ဝေးတက်ဝေးဝေးလာတယ်နော်။ဟောကူဆိုရင်ယူရီးယားနဲ့ဇက်ကိုရောက်လို့နေနေပြီ။နေရပြန်ရဖို့ဘယ်စီနေမှန်းမသိကြရဘူး။ကိုချိုကပြောလေတယ်ကျွန်တော်ကမြည်သူမှပြန်ပြောပဲငြိမ်နေမိတယ်။တိတ်တော့မကြတော့ဘူးထင်ပါတယ်ဗျာ။အခုကျတို့ရောက်လာတာနောက်ဆုံးစခန်းပဲဗျ။ကျုပ်ထင်တော့ဒီစခန်းကအလုတ်တော်ဝင်နေပြီးတာနဲ့ကျုပ်တို့ကိုပြန်လှုပ်လိုက်မယ်လို့ထင်တာပဲ။အဲ့ဒါကိုပြန်လုခါလိစစဲမှာ
ထပ်ပြေးလို့ဖမ်းမိသွားရင်တော့ကျုပ်တို့တတ်တာမှမဟုတ်ဘူးဗျကျိုးချီကျိုးတုံနဲ့အထုရိုက်လည်းခံစားရအောင်မယ်ပြန်မလို့ပဲထားတာကိုလည်းခံရအောင်မယ်အဲ့ဒီတော့မှပို့ပြီးတော့အထိနာမယ်ကိုသားမြိုင်ကပြောပါတယ်ကျွန်တော်ကသူတို့နှူးစကားတဲ့တွင်တစုံတရာဝင်ရောက်ဆွတ်ဖက်ခြင်းပြုပဲကျွန်တော်တွေးနေကျွန်တော်ငြိမ်နေပါတယ်ကျွန်တော်ကိုယ်တိုင်မှလည်းနေရက်သို့ပြန်နိုင်ရင်းနဲ့ပတ်သက်၍စွန်စားရမည့်ကိစ္စတစ်ရပ်ကိုစကမ်းပြောင်းရွှေ့လာရစဉ်ခါကပင်ဝန်တွင်စိတ်တွေးနေမိသူတယောက်ဖြစ်ပေတယ်ကျွန်တော်စဉ်းစားမိသည်မှာဂျပန်တို့ကရထားလမ်းပေါက်စားပြုနေသည့်အချိန်ကျွန်တော်တို့ချွေးတက်သားအလုံးကိုမူတယောက်မကြံပြန်လှုပ်လက်ပြီမဟုတ်ဟုကျွန်တော်ထင်ပါတယ်သူတို့ကပြန်လှုပ်မဲ့သူများဟူသည်မှာလဲလုံလုံလည်ရာအလုံးမလုံးနိုင်တဲ့အူနာကျိုးကန်းလူများသာဖြစ်လိမ့်မည်ဟု၍ကျွန်တော်ထင်မြင်မိပါတယ်ဘဲကြောင့်ဆိုရပါမူရထားလမ်းကြီးတစ်လမ်းလုံးအောင်မြင်ပြီးစီးသွားသည့်တိုင်နောက်ပိုင်းတွင်လမ်းများကိုပြင်ဆင်ရန်အတွက်၎င်းထင်းအတွက်ရေအတွက်၎င်းပစ္စည်းပစ္စည်းအတင်ချအတွက်၎င်းဤတော်တွင်ဘူရာယုံစခန်းများ၌အလုသမားများရှိနေရဦးမည်ဖြစ်တဲ့ထို့အခါကျွန်တော်တို့ချွေးတက်သားများထဲမှကန့်ဆိုးသူများတနည်းပြောရရင်အလုလုတ်ကင်နိုင်သေးသူများဟာတော်တွင်ချွေးတက်စခန်းများ၌နေရေးကြရလေဦးမည်တော့ဖြစ်ပေတယ်ဤကြောင့်များကိုတွေးမိလိုက်သောကြောင့်လဲကျွန်တော်ကိုယ်တိုင်ကပင်ထွက်ပြေးရသောကောင်းလေမလားဟု၍စိတ်ကူးနေမိခြင်းပင်ဖြစ်ပါတယ်။ထွက်ပြေးလို့ဖမ်းမိပြန်ရင်လည်းမသက်သာဘူးဗျ။ဒီလိုမှမပြေးပြန်ရင်လည်းဘယ်နေ့ဘယ်ရက်မှပြန်ရမယ်ပြောတတ်ဘူးဗျ။ကျွန်တော်တို့ဖြစ်ကရှီတိုးရခက်နောက်ဆုတ်ရခက်ပါဗျ။ကိုချိုကညင်ညီတော်တော်ရေရွရှာပါတယ်။ထိုခိုင်းနိုင်ပင်ဖျားဝှက်ပြုတ်ပြီးတော့ချွေးတက်သားချို့ကျွန်တော်ရှိရာတစ်ပင်ကြီးရောက်တော့ရောက်ရှိလာကြတယ်။ထိုနည်းတူစွာပင်အောက်ဖက်ဇာဝန်းထဲမှာတက်ရောက်လာကြသောချွေးတက်သား၄-၅ယောက်မှလည်းကျွန်တော်ရှိရာကိုရောက်ရှိလာကြပါတယ်။ချွေးတက်သားများ၏တဲတန်းလျားများဟာအောက်ဖက်ဇာဝန်းထဲတွင်ဖြစ်ပေတယ်။ဇေဒီသုံးစုရှိရနေဆိုရင်နှစ်ဖာလုံကန့်ဝေးလိမ့်မည်ထင်ပါတယ်။ဇေဒီသုံးစုရှိနေရာမှာကုန်းမြင့်ပိုင်းတွင်ဖြစ်လျက်တဲတန်းလျားများမှာအောက်ကြိုက်ထဲတွင်ဖြစ်တဲ့တို့ရတွင်ကုန်းမြင့်မိုင်မှနေ၍ကြည့်တော်လဲဒဲတန်လျားများကိုမမြင်ရပါကြ။တပင်တော်အုပ်များဝေယုံပင်များကကြီးမားထူထပ်စွာပိတ်စည်းကာဝယ်ထားတယ်။ထိုကုန်းမြင့်ထံမှအောက်ဖက်ဇိုင်ဝန်းရှိရာကိုဆင်းသက်သွားမိသလျင်ချွေးတဲ့စကန်ဒဲတန်လျားများကိုရောက်မည်ဖြစ်ပေတယ်။ဒဲတန်လျားနှင့်မနီမိုးတွင်မှစံချောင်းရှိတယ်။ကျွန်တော်ထက်ကဆိုခဲ့ဘူးတဲ့အတိုင်းဂျပန်တို့ကချွေးတဲ့သားများနဲ့၎င်းတို့နေထိုင်ရန်အတွက်ဒဲတန်လျာအဆောက်အုံများကိုဆောက်လုပ်ခြင်းပြုဝနိုင်မှုစံကြောင်းနဲ့နေကတ်သောနေရာများ၌ဆောက်လုပ်ကြစမြဲပင်ဖြစ်ပေတယ်။ဆရာလေးတဲရီကတော့ဟိုဒီပရီတလုံးမှမကောင်းဘူးခမ။နောက်ပြီးတဲတဲပေါ်မှာလည်းလူနာနှစ်ယောက်တွေ့ခဲ့သေးတယ်။နှစ်ယောက်စလုံးတေးမှာပါပဲဗျာ။ဇိုင်ဝမ်ရှိရာမှာတက်ရောက်လာတဲ့ချွေးတဲ့သားများထံမှအမင်္ဂလာသတင်းစကားကိုစိတ်မကောင်းစရာကြားသိရပါတယ်။တို့ရတွင်ဤလိုသတင်းစကားမျိုးမှမူကျွန်တော်တို့ချွေးတက်သားများဖို့ရ၌အဆန်းတကျမဟုတ်တော့ပါကြီး။ကြားနေကြသတင်းစကားပင်ဖြစ်တယ်။ထို့ကြောင့်မြေသူကမှတန်းအံ့တော်မဖြစ်ကြပါဘဲ။ထိတ်လန့်တော်လို့ချင်းဟူ၍လည်းလုံးဝမဖြစ်ကြပါကြီး။ဤသတင်းစကားကိုပြောကြသောချွေးတက်သားကိုယ်တိုင်နဲ့ကလည်းထူးခြားခြားပြောနေခြင်းမဟုတ်ပါကြီး။ဤလိုဖြစ်မျိုးကိစ္စမျိုး၌မူဗြိတိရှာတုတ်ပန်းချွေးတက်သားများနဲ့ကျွန်တော်တို့အရက်သားချွေးတက်သားများကွာခြားနေပါတယ်ကျွန်တော်တို့ချွေးတက်သားများမှာနောက်ပိုင်းအချိန်ကာလများတွင်စခန်းတစ်ခုမှတစ်ခုသို့ရွှေ့ပြောင်းခြင်းပြုကြရတဲ့အခါ၌မကြမ်းမမှဖြစ်နေသူများဆုံးပြစ်ထားခဲ့ကြပါတယ်မိမိတို့၏သွေးသားညီကိုမှလွယ်လျင်မိသူကားမှဒုက္ခဆင်းရဲခံလျက်ထံပိုတည်ဆောင်သွားကြခြင်းမရှိပါကြ၏ထိုသူထိုချွေးတက်သား၏ကံတရားတိုင်းကံစီမယံဟူ၍သဘောထားကဆုံးပြစ်ခဲ့ကြတယ်အမှန်စင်စစ်ကျွန်တော်မဆာ၍ဘွန်ထိုင်းချိုဟန်ချိုစသူများကလည်းထိုချွေးတက်သားတဲဆောင်သွားရန်အတွက်အစီအမံမပြုလုပ်ခဲ့ကြပါကြ။ဤသို့ဖြစ်ရသည်မှာလည်းကျွန်တော်တို့ကိုယ်တိုင်ကရက်ဆက်လှခြင်းကြောင့်တကြောင်းအကျဉ်းနာသနာစိတ်နှဲပါလှခြင်းကြောင့်တကြောင်းမိမိမိတ်ဆွေအဖွဲ့ဝင်ပေါ်၌တာဝန်မယူခြင်းသောကြောင့်တကြောင်းတော့မဟုတ်ပါဘူး။လူမမာချွေးတက်သားများအားကျွန်တော်တို့ကခေါ်ဆောင်ခြင်းပြုသည်ကိုဂျပန်များကသဘောမတူခြင်းကြောင့်ဖြစ်ပေတယ်။အစာဥပန်းချိန်များကဆိုပါလျင်မမမကျန်းဖြစ်နေသောချွေးတက်သားများအားဂျပန်တို့ကတော်တွင်စေယုံစကန်များကိုပို့သောဖြစ်ကိုလည်းကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ်။နောက်ပိုင်းချိန်တွင်မူဂျပန်များကလည်းထိုကဲ့သို့ပို့ပေးခြင်းပြုတော်ပါကြ။တော်တွင်စေယုံစကန်များဟူသည်မှာလည်း
ပျက်စီးပျောက်ွယ်လူမှုတပ်ဖြစ်ကုန်လေတော့တယ်ထို့ကမကြမ်းမှဖြစ်ကုန်ကြသောချွေးတက်သားများဟူသည်မှာလဲတဲတန်လျာများပေါ်တွင်ဖြစ်သလိုနည်းနဲ့စွန့်ပစ်ထားခြင်းကိုခံရရှာတယ်ဗြိတိရှားစစ်တုပ်ပန်ချွေးတက်သားများမှာကဤလိုမဟုတ်ပါကြည်သူတို့သူတို့ဤရဲဘော်ရဲမတ်လူနာများအားစခန်းတစ်ခုမှတစ်ခုတနေရာမှတနေရာသို့ရွှေ့ပြောင်းခြင်းပြုတဲ့အခါဝါးများကိုထမ်းစဉ်ပြုလို့လျက်ပင်မန်းဆင်းရဲခြင်းခံကထမ်းပိုးခေါ်ဆောင်သွားကြစမြဲပင်ဖြစ်တယ်။ဗြိတိရှားစစ်သုံးပံချွေတက်သားများ၏ဤပြုမှုနှင့်ပတ်သက်၍ကဂျပန်တို့ကကန့်ကွက်ခြင်းပြုမပြုဆိုသည်ကိုမူကျွန်တော်လုံးဝမသိရှိပါကြ။ကျွန်တော်စိတ်တင်ပြောရရင်ကန့်ကွက်တားမြစ်ခြင်းပြုဟူ၍သာထင်ပါတယ်။ဤသည်မှာဂျပန်များကဗြိတိရှားစစ်သုံးပံချွေတက်သားများပေါ်အထူးခွင့်ရေးပေးခြင်းဖြစ်လင်လည်းဖြစ်နိုင်ပါတယ်။ထို့သောမဟုတ်လင်လည်းတုတ်ပန်းများနဲ့ပတ်သက်သောစည်းကမ်းဥပဒေရှိသောကြောင့်ဖြစ်လင်လည်းဖြစ်နိုင်ပါတယ်။ဤကိစ္စမျိုးတွေမူဗြိတိရှားတုတ်ပန်းချွေတက်သားများမှာကျွန်တော်တို့ရက်သားချွေတက်သားများထက်ပိုမိုကခွင့်ရေးရရှိကြောင်းထင်ရှားလာပေတယ်။ကဲကျွန်တော်တို့အားလုံးစကားဝင်သွားကြရအောင်ကုသမြိုင်။ငိုးချိုးလူနေပြီ။ကျွန်တော်ကဘုံထက်ချိုကုသမြိုင်ကိုပြောလိုက်ပါတယ်။အချိန်မှလည်းနေလင်းရောင်ကွယ်ပြောက်လူနီလေးပြီအလုံးသွားကြဆိုဟေးလာကြလာကြသွားကြမယ်ဟေးသွားကြမယ်ဘုဒ္ဓချိုကိုသားမြိုင်ကတပင်းအောင်မှနေ၍အတန်ကုန်အော်ဟစ်ချင်းပြူတယ်သူနေသူပင်အခြားသောဘုဒ္ဓချိုဟန်ချိုတို့ကလည်းဇေဒီသုံးစုရှိမှရှိချွေးတက်သားများအားအော်ဟစ်ခုံငင်ခြင်းပြူကြတယ်ယခုချိန်တိုင်းမူကျွန်တော်တို့ချွေးတက်သားများမှာစကန်းရွှေ့ပြောင်းခြင်းပြူရနိုင်ကိုလူကိုတက်ကိုကိုထင်းကြောင်းတဲ့သဘောမျိုးဖြစ်နေရတယ်ခနခွေစကမ်းမှာပြောင်းရွှေ့ကြသောဂျပန်စစ်သားများမှဖျားသုံးသူစကမ်းတွင်သို့ကျွန်တော်တို့ထက်ချိန်ဆစွာရောက်ရှိနေကြပြီဖြစ်တယ်။မကြမီကျွန်တော်တို့ချွေးတက်သားဖွဲ့များဟာဒဲတန်လျာကြီးများရှိဇိုင်ဝမ်စီသို့စီတန်းလျက်ဆင်းသက်လာခဲ့ကြတယ်။လမ်းမှာအတန်ငယ်ကျင်းမြောင်းတော်လဲတစ်ဖက်တစ်ချက်ရှိဝါရော်ကြီးများတပင့်ကြီးများကြောင့်အလွန်တရာအရေးအဝါသာကောက်မွန်ခြင်းရှိလာတယ်။ကွေကောက်ကျင်းမြောင်းသောထိုလမ်းကလေးတိုင်းကျွန်တော်တို့ချွေးတက်သားများစင်တလာတဲ့အခါဝါရော်ကြီးများတွင်နဲ့တပင်တောင်းများတွင်သို့တောကြောင်များတောဝက်များထိတ်လန့်တကြားဝင်ရောက်ပြေးသွားကြလေတဲ့ကျွန်တော်သည်လမ်းလျှောက်နေမှချွေးတက်သားများ၏ရခင်နှင့်ယခုမတူသောဖြစ်ကိုလည်းတွေ့တော်လိုက်မိပါသည်ရခင်ချင်းရခင်ခါများကသာဆိုပါလျင်မာကျော်၍အရသာအလင်းကင်းမဲ့လာသောစင်သားကိုပင်ငငက်ရေကြစားတောက်လာကြတဲ့ချွေးတက်သားများဟာယခုလိုတော်ကြောင်တော်ဝဲဆသောတတဝများကိုမြင်တွေ့ပါကဝိုင်းဝန်းလျက်ညာတန်ပီးကလိုက်လံပစ်ခတ်ကြပေမည်ယခုမူဤလိုမဟုတ်ကြတော့အားလုံးပင်ငြိမ်ငြိမ်သက်သက်နဲ့စကန်းရှိရာကိုခြေလံလေးတဲစွာရှောင်နေကြတယ်လူအုပ်ထဲမှာတယောက်နှစ်ယောက်သာလျှင်ဟိုမှာဟိုမှာတော်ဝဲတော်ဝဲဟူ၍၎င်းတော်ကြောင်ဟေးတော်ကြောင်ဟေးဟူ၍၎င်းလက်ညှိုးထိုးပြယုံပါဇက်ကပြောယုံများပြောနိုင်လေတော့တယ်ချွေးတက်သားအလုံးတို့သည်ပင်အာရင်ကုန်ခန်းပင်မန်းနွမ်းနယ်ရှိကြသည်များမကစိတ်ဓာတ်များပင်ဆုတ်ယုတ်ကြဆင်းလျက်ရှိနေကြပြီဖြစ်ကြောင်းထင်ရှားလာပါသည်။နောက်ပိုင်းတွင်ထူးခြားခြားဖြစ်လာသောချွေးတက်သားချိုရီပြုမှုကိုလည်းကျွန်တော်တင်ပြခြင်းပါသည်။ထိုပြုမှုမှာအခြားမဟုတ်ပါ။ချွေးတက်သားများထဲမှအသက်အရွယ်အတော်တန်ကြီးမားသူများဟာဝါးစိတ်ပရိကုံများကိုပြုလုပ်လျက်ပရိစိတ်ကြခြင်းပင်ဖြစ်တယ်။ထိုဝါးစိတ်ပရိလေးများကိုသူတို့ကအတော်ပင်လက်ရကောင်းမွန်အောင်ပြုလုပ်နိုင်ကြသည်မှာလဲချီကျူးအံ့ဩစရာကောင်းလာပါတယ်။ဝါကိုပတိစေလုံးကြောလေးများဖြစ်လာအောင်ကြောက်ကြံကြောက်ကြောဖြင့်ဆိတ်ရှိလက်ရှိပုတ်သွေးကြတယ်။ပြီးတော့လည်းမအပေါက်ကလေးများဖောက်ကြတယ်။ထိုမှပြီးလျင်ပတိကုံးတည်ပြီးနောက်ပတိထိပ်ဖျားမှနဂါးယုံဂလုံးယုတ်ကလေးများဖြစ်အောင်ပင်လှုပ်တက်ကြလေတယ်။ကျွန်တော်၏မိတ်ဆွေဘွန်တိုက်ချိုကိုသားမြိုင်နဲ့ထမင်းချက်ကောင်ကိုစံခါတို့၌လည်းပင်၌ပင်ထိုဝါပရီကလေးများတကုံးကြစီဆွဲထားကြပါရယ်ကိုသားမြိုင်နဲ့ကိုစံခါတို့ဟာညနေပိုင်းအားလက်သောချိန်များ၌ဖယားသုံးစုကိုတွားရောက်ကြလျက်အတန်ငယ်အမောင်ပြိုးချိန်ထိစိတ်ပရီစိတ်လေးရှိကြတယ်နောက်တော့သူတို့နှူးကဲ့သို့ပင်အခြားသောချွေးတက်သားကြီးများမှလည်းပရီသွားစိတ်ကြောင်းသိရှိရပါရယ်ဖယားသုံးစုစခန်းရှိတဲတန်လျာများသို့ရောက်ရှိကြသည့်ခါ၌လည်းကျွန်တော်တို့ဖို့ခုနှစ်ခွေစခန်းရှိတဲတန်လန်များကဲ့သို့ပင်ပျက်စီးများကြီးဖြစ်လျက်ရှိသည်ကိုကြုံရပြန်ပါတယ်။ဒို့ရတွင်ထိုနေ့ဖို့တော်ပင်မိုးချုံနေပြီဖြစ်ခြင်းကြောင့်လဲကျွန်တော်တို့ဟာတဲတန်လန်များကိုပြုပြင်မနေနိုင်ကြတော့ပါကြီး။ချွေးတက်သားများဖြစ်သလိုသာနေရာချထားပေးခြင်းပြုရပါတယ်။
ကျွန်တော်ဟာဖုန်ထိုက်ချိုအစုတီတီအားနေရာချထားပြီးနောက်ထမင်းဟင်းကိစ္စများကိုလည်းစီစဉ်ပြောကြားခြင်းပြုခဲ့ပြီးလျှင်အီနာမဆုရှိရာဂျပန်စေယုံဆောက်ဝန်သူကရင်ကလေးတာဆင်နဲ့နှစ်ယောက်တူထွက်လာခဲ့ပါတယ်။ဖျားသုံးသူစခန်း၌ဂျပန်များနေထိုင်ရန်ဆက်လုပ်ထားသောအင်္ဂါကလေးများနဲ့ဂျပန်စေယုံပြုလုပ်ထားသည့်ဆောက်ဝန်ရှိသည့်နေရာမှာစံကြောင်ဤတစ်ဖက်ကံတွင်ဖြစ်တယ်။ထိုနေရာကိုကူးတန်းသွားလာခြင်းပြုရန်အတွက်ဝါသရာကလေးကိုထိုးထားတယ်ထိုးဝါသရာကလေးမှာမူဂျပန်များစိတ်ကြိုက်ဂျပန်များကိုယ်တိုင်ဆက်လုပ်ထားခြင်းဖြစ်တယ်ထို့ကြောင့်လဲစံကြောင်ကူသရာကလေးမှာဂျပန်ဆန်လာတယ်ဂျပန်ပုံသဏ္ဍာန်ပေါ်လွင်နေပြီတယ်ကျွန်တော်နဲ့တာဆင်ဟာစံကြောင်ကလေးတစ်ဖက်သောကန်းကြီးမှာနေလဲဝါသရာကလေးတိုင်းတစ်ဖက်သောကန်းကြီးကိုဖြတ်ကူးခဲ့ကြတယ်သရာလေးပေါ်သို့ကျွန်တော်တို့မရောက်မီခလန်းလန်းကနေရပြီးဂျပန်တို့၏အင်္ဂါကလေးများတွင်ထွန်းညှိထားသောကញ្ញင်ကြောင်မိတိုင်များကိုလှမ်းမြင်နေရတယ်။စေယုံဆောင်နဲ့ဆယ်ခိုင်ခန့်กว่าဝေးတွင်လဲမိဘုံတဘုံဤတွင်ဂျပန်စစ်သားများစုယုံစုယုံဖြစ်နေသည်ကိုလှမ်းမြင်လိုက်ရတယ်။ကျွန်တော်စိတ်တွင်ဂျပန်စစ်ဘိုအီနာမဆုဟာထိုဂျပန်အုပ်စုတွေ၌ပင်ရှိလိမ့်မည်ဟုယူဆမိသောကြောင့်လဲထိုဂျပန်စစ်သားများရှိရာမိဘုံစီကိုဆက်ခါရှောက်လာခဲ့တယ်။ဆရာလေးလားဗျလားလားခမရောမစရာမေးနေတယ်။ခစောစောကကျွန်တော်နှစ်ခေါက်တောင်သွားကြည့်သေးတယ်ကျွန်တော်နဲ့တာဆင်တို့မိဘုံနာရောက်တွင်စကားပြန်တငယ်လေးမောင်ချစ်ကလှမ်းခေါ်ပါရယ်မိဘုံဤတွင်ဂျပန်စစ်သား6ယောက်9ယောက်ခန့်ဝိုင်းနေတယ်အီနာမဆုနဲ့အခြားဂျပန်စစ်သား2ယောက်တို့မှမိဘုံနဲ့ခလန်လန်းရှိကုပြစ်ပေါ်တွင်ထိုင်လျက်စကားပြောနေကြတယ်သူတို့ရှိတွင်လည်းဂျပန်စစ်သားများအုံပြုတဲ့ထမင်းစားကွက်များဝါကြီတော်များခင်းထားသောအင်ဘတ်များပေါ်တွင်ပုံထားတဲ့ကောက်ငင်းမုံများအငွေ့ထောင်းထောင်းထွက်နေသောထမင်းများကိုတွေ့ရတယ်ပြီးတော့မှလာလာလာဝရှိတကအများကြီးကောင်းတကအီနာမဆုဟာကျွန်တော်အမြင်နဲ့ခါထိုကဲသို့ပြောရင်ထိုင်ရမှာထားတယ်ထိုခါမှကျွန်တော်မိဘုံရှိရာကိုလှမ်းကြည့်လိုက်မိပါတယ်တောဝတ်တကောင်ကိုခေါင်းဖြတ်ခြေထောက်ဖြတ်လျက်တစုထိုးကမိခင်နေကြခြင်းပင်ဖြစ်တယ်မိဘုံမေးတွင်လည်းဝါရန်ပြစ်ခါဝစစ်ကြီးတော်ကြီးများဖြင့်ထမင်းများချက်ထားသည်ကိုတွေ့ရပါတယ်ဝတ်အားကြီးကောင်းတကပြီးတော့မှစားတဲ့ကအီနာမဆုဟာကျွန်တော်ပခုံးကိုပြင်းစွာပုတ်ခတ်လျက်ပြောပါရယ်ပြီးလင်တဟားရီမော်တဲ့ထိုကားမှအီနာမဆုစာကေအရက်တောက်ထားကြောင်းကျွန်တော်သိရပါရယ်ပြီးတော့အီနာမဆုဟာကျွန်တော်ပခုံးကိုခတ်တင်းနေကြလျက်ဝေယုံဝင်များအောက်ကိုခေါ်ဆောင်သွားပါရယ်စကားပြန်ကလေးမောင်ချစ်ကရင်ကလေးသာစင်နဲ့ဂျပန်စစ်သားတယောက်လည်းကျွန်တော်နောက်မှလိုက်ပါလာတယ်ကျွန်တော်တို့ဟာမကြမီပင်ဝေယုံဝင်များအောက်သို့ရောက်ရှိလာကြလေတဲ့ထိုကားမှအီနာမဆုမြည်သည့်အတွက်ကျွန်တော်ကိုခေါ်ဆောင်လာသည့်ဆိုခြင်းကိုလည်းကျွန်တော်သိရပါဗျ။ပြီးတော့မှကောင်းတကအများကြီးကောင်းတကဟိုက်မာစတာအများကြီးကောင်းတယ်မာစတာ။အီနာမဆုဟာကျွန်တော်ပခုံးကိုကင်လို့လျက်ဝေယုံမင်းအောက်ကိုလညိုထိုးပြတယ်။သူပေးရှိဂျပန်စစ်သားကလည်းတခွေခွေရှိတယ်။ထိုဂျပန်စစ်သားများလည်းအီနာမဆုလိုပင်စာကေတောက်ထားကြောင်းသိရတယ်။ဝေယုံမင်းအောက်အင်ပန်များပေါ်တွင်ဝက်ကောင်းတကောင်း6ရောက်4ချောင်းနဲ့ဥများအသေးနှလုံးများကိုတွေ့ရတယ်။အီနာမဆုဟာတဟားရီမောနေရာမှာစကားပြန်တငယ်ကလေးပတ်ကိုလှည့်လျက်တစုံတရာသောစကားကိုပြောလေ။ဆရာလေးအဲ့ဒါယူသွားပြီးချက်စားတဲ့ဗျ။မောင်ချစ်ကကျွန်တော်ကိုပြောပါတယ်။စကားပြန်တငယ်ကြီးစကားဆုံးတွင်အီနာမဆုဟာကျွန်တော်ကိုကြည့်ကာဥကောင်းတစ်ချက်ညှိပြပြီးနောက်ဂျပန်စစ်သားနဲ့အတူကုပစ်ရှိယာကိုထွက်ခွာသွားလေတယ်။ကဲဆရာလေးတို့ယူသွားကြပြီးတော့ဒီညတော့ဂျပန်မာစတာတွေတော်တော်မူးနေကြလိမ့်မယ်ဗျ။မနေ့ကသူတို့တို့ရက်တွေစီးကရက်တွေကောင်းချင်းစံတွေကြားတွေရလာကြတယ်ကျွန်တော်ကိုစကားပြန်တငယ်ကပြောနေပါတယ်ဂျပန်နေအားလုံးမူးနေသလားအကွက်ကျွန်တော်ကမေးလိုက်ပါတယ်ထိုကဲ့သို့မေးရင်မြန်ရင်မှလည်းကျွန်တော်နဲ့တာဆင်တို့ဟာဝက်ကောင်ဝက်ချရောက်များဝက်ဥဝက်သည်များကိုအင်ဘတ်များနဲ့ထုံနေကြရတယ်၃လရောက်တော့မတော့ဘူးဗျမာစတာအီနာမဆုတို့ကတိတ်မကြတော့ဘူးဗျစစ်တိုက်ထွက်ရလိမ့်မယ်နဲ့တူတယ်စကားပြန်တငယ်ကပြောပါတယ်ဘယ်တော့ထွက်ရမှာလဲဘယ်နေရာထွက်ရမှာလဲကျွန်တော်ကမေးလိုက်တယ်အဲ့ဒါတော့ကျွန်တော်လည်းအသေးချာပြောတတ်ဘူးဗျထွက်တော့ထွက်ရမှာပဲထိုကိစ္စနဲ့ပတ်သက်၍ကစကားပြန်တငယ်အားထမှန်မေးမြန်း၍ရလည်းမည်မှုကြောင့်ကျွန်တော်နားလည်လိုက်ပါတယ်ထို့ကြောင့်လည်းထိုရေးထိုကိစ္စကိုနောက်ထပ်လည်းကျွန်တော်မမေးမြန်းတော့ပါအခြားအကြောင်းတစ်ခုကိုသာကျွန်တော်ကမေးမြန်းလိုက်ပါတယ်မနက်တော့ဒုဒူတွေအလုပ်ဆင်းရမလားကွာဆင်းရမှာပေါ့ဗျာဒီတစ်ခါစကမ်းပြောင်းတာသိပ်ဝေးတာမဟုတ်ပဲနောက်ပြီးလောက်ကလည်းသိပ်ပင်မမမဟုတ်တာမောင်ချစ်ကပြောပါတယ်။ဘာတွေလုပ်ရမယ်လို့ပြောလဲကွာ။ကျွန်တော်ကမေးကြည့်ပါတယ်။ထင်းဖြတ်ရမယ်၊ကြောက်ထုရမယ်။ကဲကဲကဲ၊ငါတို့သွားမယ်ဟေ။ဒါတွေပြန်ချက်ရအောင်မယ်။ဒိုလူ60ကျော်ဝေမျှစားရမယ်။
ကျွန်တော်နဲ့တာဆင်အားမောင်ချစ်ကိုနှုတ်ဆက်ပြီးနောက်စမ်းကြောင်းကိုတရားရှိရာကိုရှောက်ခဲ့ကြတယ်။ကရာထိတ်တို့ကျွန်တော်ရောက်တဲ့အခါကျွန်တော်တို့ကိုလာဆောင်နေတော့ဘုံထိုက်စုကိုတာမြန်နဲ့ကိုစံခါတို့ကိုတွေ့ရတယ်။ကိုလူတွေဒီညတော့ဝတ်သားဟင်းစားရမယ်ရော့ပြူအင်းနာမစုကပြေးလိုက်တယ်။ကိုစံခါစီမှာငယ်သီးလေးများရှိသေးရင်တော့အဆင်ပြေပေါ့ဗျာ။ကျွန်တော်ဟာပြောဆိုပင်လက်ထဲမှာဝက်ကောင်းကြီးကိုဘုံထိုက်စုကိုတာမြန်လက်ကိုလှမ်းပေးလိုက်ပါတယ်။ဟာလက်တိုက်တာပဲဆရာလေးရေကျွန်တော်တို့ဒီတချီစကမ်းပြောင်းရတာဟန်ကြတာဗျရှိတယ်ရှိတယ်ကျွန်တော်တွေကကောင်းနေစီမှာငြုပ်သီးကြောက်ရှိလေုံမဲထမင်းချက်ကောင်ကိုစံကားကပြောလေတယ်ဝက်ကောင်းနဲ့ဝက်ချတော်များရလာတဲ့အတွက်ကြောင့်လဲသူတို့နှစ်ယောက်ဥမျိုးနေကြတယ်သူတို့သာမဟုတ်ချွေးတက်သားများလဲဝမ်းသာရွှင်မျိုးကြလိမ့်မည်ဟုကျွန်တော်တွေးလိုက်မိပါတယ်နှစ်နှစ်ချီကဝက်သားရင်မစားခဲ့ရတော့ကျွန်တော်တို့အားလုံးဖို့ဝက်ကောင်းနဲ့ဝက်ချတော်များရရှိလာသည်မှာမဟာလက်လာပါကြီးတစ်ခုပင်ဖြစ်နေပါတော့တယ်မကြမီကျွန်တော်တို့လူစုဟာတစ်ဖက်ကန်းကိုကူခဲ့ကြတယ်ချွေးတဲ့သားတွေကိုညထမင်းဝေပြီးပြီလားဗျကျွန်တော်ကကိုစံခါကိုမေးလိုက်ပါတယ်ဆရာလေးပြန်ရောက်စောင့်နေတာအတော်ပဲကြာတော့တာပေါ့ဗျာဘာဟင်းလဲဗျဟိုရင်းဗျမပဲရေလုံပြုတ်တာလေမနှက်ကြရင်တော့အလူးဆက်ရမယ်ဗျကိုစံခါကပြောပါတယ်အတော်ပဲဗျကုညာဝက်သားဟင်းနဲ့မှာအလူးရော့ချက်ဗျဒါမှလည်းဒီလူစုနဲ့လောက်ငါမှာကိုစံကကျွန်တော်ကအကြံပေးလိုက်ပါတယ်။အဲ့ဒါကောင်းတယ်ဗျကိုသားမြိုင်ကပြောတယ်။ဒါနဲ့ကိုသားမြိုင်တဲဘော်ကလူနာနှစ်ယောက်ဆိုတာခင်ဗျားတို့သွားကြည့်ရသေးလားဗျကျွန်တော်ကမေးလိုက်ပါတယ်။တဲတလိုင်းဘော်တွင်ရှိနေကြသည်ဆိုတော့လူမာနှစ်ယောက်ကိုကျွန်တော်ကသွားမကြည့်ရသေးပါ။ယခုမှပင်တတိယ၍မေးကြည့်ရပါတယ်။သွားကြည့်ရစရာလေးဟိုတောင်ဘက်ဝယုံမင်းရဲ့အောက်ကတဲတန်းလျှောက်ပေါ်မှာဗျဒီစကမ်းမှာအဲ့ဒီတဲလိုင်းကိုစီယုံတဘောလှုပ်ထားရင်တူပါရဲဗျ။ဘာဖြစ်လို့လဲဆိုတော့ तू ကဒီပြင်တဲတဲလှားတွေနဲ့တော်ကလေးလှမ်းနေဗျ။နောက်ပြီးချက်ချီကနေကြီးလဲရေးထားတယ်။ဘွန်ထိုက်ချူကိုတာမြိုင်ကပြောပါရဲ။အခြေအနေရောဘလို့နေသေးလဲဗျ။တယောက်ကတော့တေးမှာပဲဆရာလေး။တယောက်ကတော့ကုသကံကောင်းရင်မသေးဘူးထင်ရတာပဲ။ကျွန်တော်တို့တဲဝေါ်တက်သွားရဲဆိုရင်ပဲရေတောင်းလို့ဝစစ်ဘူးနဲ့ရနွေးထည့်ပေးခဲ့ရတယ်။အဲတယောက်ကတော့စကားတောင်ပြောနိုင်ဘူး။မြက်ကွင်းဟောက်ပတ်နဲ့အသက်ဖုတ်လိုက်ဖုတ်လိုက်ရှူနေရရှာတယ်။ကျွန်တော်တို့ဟာမီးရောင်များမြင်နေရသောစမ်းကြောင်းမိတ်တနေရာရှိထမင်းဆက်ယုံစီကိုဆက်လက်၍ရှောက်ခဲ့ကြတယ်။ထမင်းဆက်ယုံမှာလည်းအခြားခြားသောစခန်းများရှိထမင်းဆက်ယုံများကဲ့သို့ပင်ချွေးတက်သားများနေထိုင်ရာတဲတန်းလျားနှင့်အတော်တန်ခက်ခွက်ကွာရင်ဖြစ်ပေတယ်။ဤသို့နှင့်ထမင်းဆက်ယုံဤသို့ကျွန်တော်တို့ရောက်ရှိသွားကြတဲ့အခါထမင်းဆက်ယုံဤတစ်ပိုက်တွင်ညစာထမင်းယူငင်ကြရန်စောင့်ဆိုင်းနေသောချွေးတက်သားများနှင့်ဟန်ချူများကိုတွေ့ရတယ်။သူတို့ဟာကញ្ញင်ချောင်းမိတိုင်များမိစည်းမိတုပ်များကိုထုံကြီးလျက်ဟိုဆုစုဒီဆုစုထိုင်ကစောင့်နေကြခြင်းဖြစ်တယ်။အားလုံးပင်စားလောင်မုတ်သိနေကြပြီဖြစ်ကြောင်းကျွန်တော်ကဲခံမိပါရယ်။သူတို့ဟာကျွန်တော်တို့ကိုမြင်လိုက်တဲ့အခါထိုင်နေရာမှစုယုံစုယုံထားလိုက်ကြတယ်။မင်းတို့ထမင်းမရသေးဘူးဟေ။အားလုံးနောက်ထပ်တနားကြောကြောနှစ်နာရီလောက်စောင့်လိုက်ကြအောင်တိုင်လိုက်မို့ပြန်နေကြအောင်ဟေ။ဘုံထက်ချုပ်ကိုတာမြိုင်ကကြွေးကြော်လိုက်ပါရယ်။ဟာစားလာပြီဗျတေရောပေါ့ဗျာဘယ်ရှင်ရှိလဲဗျတယောက်တပေါ့အော်ဟေးညီးသွားလိုက်ပါတယ်ဒီမဲ့ကြည့်စမ်းဒါပါလဲဆိုတာဝတ်သားရင်ချက်ရအောင်မဲကွာဝတ်သားဝတ်သားအဲ့ဒါကြောင့်စောက်ကြအောင်လို့ပြောတာမင်းတို့အခုစားလိုက်ရင်ပဲရေလုံးပြုတ်ပဲရမယ်ကိုသားမြိုင်ဟာသူ့လက်မဝက်ကောင်းကြီးကိုမီးရောင်ရှိသူထိုးမြောက်ကပြလိုက်တယ်ထိုကညင်းညင်ညူဖြစ်နေသောချွေးတဲ့သားများမှလည်းဝမ်းမြောက်ဝမ်းသာအော်ဟေးကြတယ်သူတို့ဟာတဲတဲအများရှိရသောပင်မပြန်ကြတော့ပါကြီးထမင်းချက်ယုံရှိခလန်းလန်းတွင်မိဘုံများဖိုလျက်စကားဝိုင်းဖွဲ့နေကြတယ်ထမင်းချက်ကောင်ကိုစံခါမှလည်းသူ့ရဲဘော်ထမင်းချက်သမားများနဲ့တူဝက်ကောင်းနဲ့ဝက်စရောက်များကိုချက်ပြုတ်ကြရန်အစောတလင်စီမံလျက်ရှိနေကြတယ်ထို့ကဲ့သို့ကိုစံခါနဲ့သူ့လူများဟင်းချက်ပြုတ်ရန်စီစဉ်နေကြကြကျွန်တော်ဟာဘုံထိုက်စုကိုတာမြန်နဲ့တာစင်တို့ကိုခေါ်ဆောင်ခဲ့ပြီးနောက်လူမာနှစ်ယောက်ရှိနေသောတဲတန်းလျားရှိရာကိုထွက်ခဲ့ပါတယ်ထိုတဲငယ်မှာကျွန်တော်ချွတ်တဲ့သားများနေထိုင်သောတဲတန်းလျားများနဲ့အတော်ကလေးအလံဝေတယ်ကျွန်တော်တို့ဟာကញ្ញင်စီမိချောင်းတစ်ချောင်းကိုထွန်းညှိခြင်းပြုကြတယ်တယောက်လျင်ဝါချုံတစ်ချောင်းကြစီကိုလည်းအသင့်ဆွဲကင်လျက်လာခဲ့ကြတယ်ဤနေရာမှာလူနေတဲတန်းလျားများဖြစ်သည့်ကားကြောင့်မီးလင်းရောင်များလည်းရှိသည့်ကြောင့်ဖြစ်သောကြောင့်ကြာဤဘေးရန်တွေကိုစိုးရိမ်ကြောင်းကြစရာမရှိတော့လေတော်ဝက်များနဲ့အခြားသောတတဝါရီအနေကိုစိုးရင်ရပါတယ်။
ထို့ကြောင့်ညာရေးညတာဆိုရင်သတိဝိရိယထားရခြင်းဖြစ်တယ်။သူနဲ့မကြမီချိန်ကလေးတွင်ကျွန်တော်တို့ဟာတဲငယ်နေကိုရောက်ရှိလာကြတယ်။ထို့ကဲ့သို့တဲငယ်နေရောက်သည်ဟုဆိုရင်ပင်တဲပေါ်မှာလူတူတယောက်ဤညီးတွားတံကိုကြားရပါတော့တယ်။ထို့တံကိုကြားလိုက်ရသောကြောင့်လည်းကျွန်တော်မှာအလွန်တရာပင်စိတ်မကောင်းခြင်းဖြစ်ရပါတယ်။လူကောင်းသူကောင်းဟု၍လည်းတူတယောက်မှမရှိပါဘဲမမကျန်းသောလူနှစ်ယောက်တည်းသာဆိုရင်ဤလိုတော်ကြီးမမဲလည်းရှိတဲအူတက်ပြတ်ပေါ်၌စွန့်ပစ်ထားခြင်းခံရရှာသည်မှာတေးရသည်ကမှကောင်းလာ၏ဟု၍ကျွန်တော်တွေးလိုက်မိပါတယ်။နောက်တစ်ကြောင်းကိုလည်းကျွန်တော်တွေးလိုက်မိရဲ့ထို့တွေးမှအခြားမဟုတ်ပါ။ထို့နေဖို့ကျွန်တော်တို့စုရောက်ရှိလာ၍တော်သေးတယ်။အကယ်၍သာဤဖျားသုံးစကံတို့ကျွန်တော်တို့မရောက်ဟုဆိုပါကထို့လူမမာနှစ်ယောက်ဖို့တေးမီရှင်မီပထား၍ရေးတိုက်ရေးပေးမဲ့သူတော်မှရှိလိမ့်မည်မဟုတ်ပါဘဲ။ထို့တွေးကိုတွေးရင်ကျွန်တော်ဟာရှေ့ဆုံးမှနေလေတဲငယ်တွင်ကိုဝင်ရောက်ခဲ့တယ်။သာဆင်ဟာမိတိုင်းကိုကင်လေကျွန်တော်နဲ့ရှင်လျက်သားဖြစ်နေတယ်။ကိုသားမြိုင်မှာနောက်ဆုံးမှဖြစ်တယ်။တဲငယ်ဟာအမိုးကာများအခင်းများဖယိုဖယဲကျိုးဘက်ပျက်စီးလျက်တစ်ဖက်ကိုရိမ့်ရိုင်နေတယ်။မောင်မဲနေသောတဲငယ်တွင်ကိုခြေချလိုက်သည့်ခါ၌ပင်ခဆောဆောကကြားနေရသောညင်းညူတံမှလည်းပို၍ကျေလောင်လာတယ်။ကျွန်တော်ကြောထဲကလည်းစိတ်ခနဲဖြစ်လိုက်မိတယ်။သာဆင်မင်းမြောက်ပြဆန်းဟေးကျွန်တော်ကပြောလိုက်ပါတယ်။စင်စစ်သာဆင်မှာလူလာငယ်တော်လဲတတိကမသေးငယ်လာပါရှေ့သူချင်းလန်းသုံးလန်းတိုးသွားတယ်သူလက်ရှိခရင်စီတိုင်းကိုလဲမြောက်ပြတယ်ကျွန်တော်မျက်စီ၆လုံးအောက်တွင်တွေးမြင်လိုက်ရတော့တတော်မှာလူစင်စစ်မှဟုတ်ပါလေစားဟူ၍ကျွန်တော်တန်ထရဝင်မိပါတယ်ထိတ်လန့်တုံလို့သွားသည်ဖြစ်ကြောင့်လဲဟင်ကနေအာမေရီပြုလျက်နောက်ကိုချေတလန်းဆုတ်လိုက်မိတယ်ကျွန်တော်တို့တွေးမြင်လိုက်ရသည်မှာငုတ်တုတ်ကြီးထိုင်နေသောစကြိုးကြနေတဲ့လူတယောက်ဖြစ်တယ်ထိုသူကိုထပ်ပိုင်းတွင်အဝေးဟူ၍လုံးဝမရှိကိုယ်အပိုင်းတွင်တမိုက်တထွာသာသာကန်းဖြစ်သောဂုံနီအိပ်ပါကလေးမှတင်မရောက်သည့်အထိပုံကြနေတယ်ထိုသူဝမ်းပိုက်သားမှလည်းပြားချက်နေတယ်နန်ယိုးများဟာပါးလွာသောရေကိုဖောက်ထွင်း၍ထွက်လာတော့မလောက်အပြိုင်ပြိုင်ငေါ်ထွက်နေတယ်သူကောင်းထက်မှတမိုက်သာသာရှည်ရှိသောသပင်တို့ဟာနှစ်ဖူးမှနှာခေါင်းပြားအထိဖွာလန်ကျဲကြဆင်းနေပါတယ်ငုတ်တုတ်ကြီးဖြစ်နေသည်မှာသူ့နောက်ကျော်ကတဲငယ်ဤအကာကိုမိထားခြင်းကြောင့်လည်းဖြစ်ပေတယ်ဆင်းထားသောခြေနှောင်းမှလည်းမဲမဲမြောင်မြောင်နဲ့ဒုတ်ချောင်းကြီးနှောင်းကိုခြားထားသည်လားရှိပေတယ်ညာကြီးချိန်တော်ဤလိုတော်ကြီးခေါင်ခေါင်းနဲ့တွင်ဤဖြစ်မျိုးကိုအခြားသူများသာမြင်တွေ့ရပါကငဲသံပါအောင်ပင်လန့်ဖြန့်၍အော်လိမ့်မည်ဟုကျွန်တော်ထင်ပါတယ်ယခုလည်းဤတဲငယ်ပေါ်တွင်လူမမာနှစ်ယောက်ရှိနေသည်ဟုကြိုတင်သိရှိသာသောကျွန်တော်သည်ပင်လည်းအထိတ်တလန့်ဖြစ်ပါသည်ဒီလူအသက်မရှိတော့ဘူးထင်နေစရာလေးဘုံထိုက်ကျုပ်ကိုတာမြိုင်ကပြောလေတယ်သေပြီထင်ပါတယ်ဗျာဒီကောင်ညာမိုးချို့လို့ခမားတို့ပြန်သွားကလေးကတေးမာပေါ့ဗျာညောင်နနာတန်နဲ့တနုံရင်ပြောလိုက်တော့ညင်းညူနေသူလူမမာဤတန်ဖြစ်ပေတယ်ထို့သူမှာတဲတန်လိုက်တစ်ဖက်သောဆုံမဖြစ်တယ်ကျွန်တော်မှလည်းအတန်ကြားလိုက်မှပင်ထိုသူရှိရာကိုလမ်းကြည့်လိုက်မိတယ်။မောင်ထဲတွင်ဖြစ်တဲ့ခရင်စီမီယောင်ဟာထိုသူထံကိုမပေါက်ရောက်ပါစေ။ထိုသူကိုယ်တိုင်မှလည်းထိုစကားများကိုပင်အနိုင်နိုင်အားတင်းပြောပြီးနောက်ဆက်လက်၍ညီးတွားနေပြန်ပါလေ။သူ့တံမှာခဆော့ဆော့ကားလောက်မပြင်းထန်ပါစေ။ကျွန်တော်တို့ဟာညင်းညူနေသောလူမရှိရာသို့မသွားနိုင်ကြသေးပဲငုတ်တုတ်ကြီးဖြစ်နေသောလူကိုသာအသက်ရှိသည်မရှိတော့သည်ဟုသူကိုစူးစမ်းခြင်းပြုကြရတယ်။သာဆင်ဟာသူ့လက်မှဝတ်ချွန်ကိုတဲငယ်အဆင့်ဘုံကိုခြားထားလိုက်ပြီးနောက်ခရင်စီမိချောင်းကိုကိုင်းလျက်ထုံငုတ်တုတ်လူကြီးအားလက်တစ်ဖက်နဲ့ဆွဲကင်လှုပ်ရမ်းကြည့်တယ်။မြည်သူမြအကြောင်းမထူပါဘူး။တောက်တောက်ကြီးဖြစ်နေတယ်။သေနေပြီထင်တယ်။လှုပ်ကြည့်ရတာတောက်တောက်ကြီးပဲကိုရ။သာဆင်ကပြောပါတယ်။ထိုခါမှနောက်တွင်ရက်နေသောကိုသားမြိုင်ဟာရှေ့ကိုတိုးလာပြီးထုံငုတ်တုတ်ကြီးပခုံးကိုခက်ကြမ်းကြမ်းကင်လှုပ်လိုက်တယ်။ဤတွင်မှငုတ်တုတ်ဖြစ်နေသောလောင်းကောင်ကြီးမှတစ်ဖက်သို့ဘုံကနေလဲကြသွားတယ်။ဟဲ့နိမေကလွာကိုသားမြတ်ဟာလန့်အောင်လေးရောင်ရမ်းကခုံပေါလိုက်တယ်။ကျွန်တော်နဲ့သားစင်မသူ့ပြစ်ကိုကြည့်ရမှာငိုအားထက်ရီအားတန်းဆိုသလိုတဟာဟာရီလိုက်မိကြပါတယ်။သေနေပါပြီဗျာသေနေပါပြီ။ခလလန်းရှိလူမမာကညောင်ညံ့ညဲလေတန်းနဲ့ပြောလေတယ်။ဤတွင်မှလည်းကျွန်တော်တို့ဟာထိုလူမမာရှိရာကိုရှောက်ခဲကြတယ်။ထိုမမာနေတော့သူမှသေးဆုံးနေသူထက်အတော်တန်ချိန်နေတင့်သေးသည်ဟုဆိုရပါမည်ထိုသူကိုယ်ပေါ်တွင်ဈေးထက်ထက်တက်နေသောဖ
ရှင်ချင်းအင်ဂျီကိုဝတ်ထားတယ်။ခါပေါ်နိုင်လေချီပွားပစိုးချန်နေဖြစ်တယ်။ဘီလင်ထိုးသူဟာဂုံဒီအိပ်ပိုင်းတစ်ခုကိုခြုံလာတယ်။ထိုးသူ၏နီးပြဝင်းကျင်တွင်ဝါရည်ကြီးတော်ထမင်းစားဝစစ်ခွက်တစ်ခွက်စားနေငယ်ထထားသောဝစစ်ဘူးငယ်တစ်လုံးဤရများကိုတွေ့ရတယ်။ထိုးသူဟာသူ့နီးသို့ကျွန်တော်တို့ရောက်ရှိသွားသည့်ခါ၌ပင်အငြင်းရက်သွားလေတယ်။ခမားချီနေဘလို့နေလဲ။ခမားဘာလို့ကျင်လဲ။ထမင်းစားကျင်လား။ဘုံတိုက်ချုပ်ကိုတာမြိုင်ကမေးတယ်။ထမင်းနဲ့တော့စားကျင်နေဗျာကျုပ်ချင်းတွေကလမ်းကောင်းကောင်းမလျှောက်နိုင်ဘူးဒါကြောင့်ကျုပ်နေရခဲ့ရတာဆလိတ်ကလေးများပါရင်လဲပြေးခဲ့ကြပါဗျာထိုသူဟာလူနာမဲကြောက်တောင်းသောလေတံမျိုးနဲ့ပြောပါတယ်ကျွန်တော်တို့ကိုတွေ့ရသောကြောင့်လဲသူဟာအတော်အားတက်သွားပုံရပါတယ်ဆရာလေးသူ့ကိုထမင်းယူပေးလိုက်ရင်ကောင်းမလားဗျာကိုသားမြိုင်ကမေးတယ်ထမင်းကကိစ္စမရှိဘူးသူ့ကိုဒီတိုင်းထားပြခဲ့လို့ကောင်းမှာမလားကိုသားမြိုင်ကျွန်တော်ကကိုသားမြိုင်ကိုပြောလိုက်ပါတယ်သူလိုရှိသောသမင်းနှင့်ဆလိတ်ကိုမူကျွန်တော်တို့ကအလွယ်တကူပင်ပေးနိုင်စွမ်းရှိကြပါသည်။သို့ရာတွင်ထိုသူအားထုံညဖို့ဤတင်းငယ်ပေါ်တွင်လူသေးလောင်းကောင်ကြီးနှင့်တယောက်တည်းထားခဲ့ရမည်မှာမသိတော်လုံးဟုကျွန်တော်ကတွေးလိုက်မိပါသည်။ထားပြခဲ့ရင်တော့လူသေးလောင်းကြီးနဲ့သူနှစ်ယောက်တည်းနေရမှာပဲကို။သာစင်ကပြောတယ်။ကိုသားမြိုင်ကိုယ်တိုင်မှလည်းအတန်ကြာငိုင်းနေပါသည်။ခမရလုံးလုံးမရှောင်းနိုင်ဘူးလား။ကျွန်တော်ကမေးလိုက်ပါသည်။လူတွဲခေါ်ရင်တော့နည်းနည်းပါးပါရှောင်းနိုင်ပါလိမ့်မယ်ဗျာ။သူကပြောပါတယ်ကဲကိုသားမြိုင်ဒီလိုလုပ်ရအောင်ဗျာသူ့ကိုဟိုဘက်တဲရအောင်ကျွန်တော်တို့တွဲခေါ်သွားကြတာပေါ့ဟိုးတည်နေတဲ့လောင်းကြီးကိုတော့မနှက်ကြမှကြိလုပ်ကြတာပေါ့ဗျာလှုပ်လေလှုပ်ပေါ့ကဲဆရာလေးကမိတိုင်းကံပြီးလမ်းပြပေးကျွန်တော်နဲ့တာဆင်ကတွဲမယ်မကြမီကျွန်တော်တို့တုံးရောက်ဟာထိုးစီစဉ်တိုင်းလှုပ်ကြရတယ်ကျွန်တော်ကရှေ့မှနေလေကငင်စင်မိတိုင်းကိုကင်ကလမ်းပြပေးရတယ်ကိုသားမြိုင်နဲ့တာဆင်တို့နှစ်ယောက်ကလူမမာချွတ်တက်တာတယောက်တစ်ဖက်တွေ့ရတယ်တဲတလုံးနဲ့တလုံးမှာသိဝေးกว่าလာသည်တော့မဟုတ်ပါဘူးအစုံစုံအနည်းဆုံးဖြစ်တော့တဲဟာခရီးတစ်ဖာလုံးသောသာရှိပေမည်တို့ရတွင်လူနာချွတ်တဲ့သားမှာခြေထုဆွဲလျက်တင်းကြီးတညူညူဖြစ်နေသည်ဖြင့်အတော်ပင်ခရီးမတွင်ကျဲပဲဖြစ်နေရတယ်ဒီလိုနဲ့ခရီးတစ်ဖက်လောက်ရောက်တွင်ကျွန်တော်ရှိရသူဘုံထိုက်ချိုကိုမောင်စင်အုပ်စုမှချွတ်တဲ့သား3-5ယောက်ပေါက်လာတယ်တို့ထန်လိုက်လေစင်မီတိုင်တစ်ခုပါရှိလာတယ်ကျွန်တော်ကပြောလိုက်တဲ့အခါသူတို့တွေမှာ3-4ယောက်ကထိုးလူမမာဝင်ရောက်၍တွဲကြပြန်ပါတယ်ကဲပါဗျာဒီလိုလုံးမနေပါနဲ့ကြာလာပါတယ်ဖဲကြစမ်းကျုပ်တယောက်တည်းဒီလူကိုထမ်းစမ်းမယ်ကိုမာရင်ဆိုတော့ချွေတဲ့သားကပြောလေတယ်ထိုးသူမှာအတော်ကလေးစမ်းမှတန်ဆွမ်းသေးသူတယောက်ဖြစ်ပေတယ်ကိုမာရင်ကပြောပြောဆိုဆိုပင်အခြားသူများကိုဖဲရှားစေပြီးထိုးချွေတဲ့သားလူမမာထမ်းပိုးခြင်းပြုတယ်ထိုးကမှပင်ကျွန်တော်လူစုဟာတဲတန်လျာရှိရာကိုလင်းမြန်ချောမောစွာရောက်ရှိခဲ့ကြပါလေတော့တယ်ကျွန်တော်တို့ချွေးတက်သားများညစာထမင်းစားကြတဲ့ချိန်မှမူ10နာရီကျော်နေပါပြီစံကြောင်းတစ်ဖက်ကဂျပန်စစ်သားများရှိရာမှာလည်းထိုးချိန်ဒီမိဘုံများထက်လျက်တချင်းဆိုသံများကိုကြားနေရပေတယ်ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးဝင်တင်ရှိပါရယ်ခင်ဗျာ